မင်္ဂလာပါဗျတိမ်မဘလော့ကနေကြိုဆိုပါတယ်ကျွန်တော်အခုပြောပြမယ့်အကြောင်းလည်းကတော့ဒီဖုန်းတွေသုံးဆွဲတဲ့အခါဘက်ထရီကိုရှုတ်တာပြီးတော့ဒီဘက်ထရီစားသက်အောင်အသုံးပြုတဲ့နည်းလမ်းဖြစ်ပါလိမ့်ဗျာနော်ဒီနည်းလမ်းကိုကျွန်တော်ကတော့ဒီနေ့အသုံးပြုပြပေးမှာပဲဖြစ်ပါတယ်ဒါကတော်လေးအဆင်ပြေတယ်ဗျတကယ်လို့ဒီကျွန်တော်ပြောတဲ့ဟာတွေကိုလဲလို့ထားမယ်ဆိုရင်တငယ်ချင်းရဲ့ဖုန်းထဲမှာဘက်ထရီကတအားကိုရှုတ်တာသွားပြီးတော့အသုံးပြုရတဲ့အခါမှာတော်လေးကိုကြာရှည်အသုံးပြုရမှာပဲဖြစ်ပါတယ်ဗျကဲဒါဆိုရင်အရှင်မဆွေးဘဲနဲ့ကျွန်တော်တို့ဒီစလိုက်ကြအောင်ပါဗျပထမဆုံးဒီဘက်ထရီကိုအသုံးပြုတဲ့အခါမှာကျွန်တော်ကဒီ setting တစ်ခုကိုကျွန်တော်ကပြောပြပေးမှာပဲဖြစ်ပါတယ်ပထမတစ်ခုကတော့ဒီဖုန်းမှာရှိတဲ့ software တွေကတော်တော်လေးကိုဘက်ထရီစားတက်တောင်းပြုလို့ရတဲ့နေလန်းလေးတွေဖြစ်တာပေါ့နော်ဒါလေးကိုအသုံးပြုမယ်ဆိုရင်တကယ်ချင်းကပထမဆုံး setting လေးကိုအရင်ဆုံးဝင်ရမှာပဲဖြစ်ပါတယ်setting လေးတွေကိုတကယ်ချင်းဒီမှာတွေ့နော် setting လေးတွေကိုတစ်ချက်အရင်ဝင်လိုက်မယ်အရင်ဝင်လိုက်မယ်ဝင်ပြီးတော့အဲ့ဒီမှာကျွန်တော်တို့ကအောက်ဆုံးကိုဆွဲလိုက်ပါအဲ့ဒီမှာ battery and device care ဆိုတာတွေ့နော်တကယ်ချင်းဒီမှာနော်battery and device care ဆိုတာဒီမှာရှိတယ်တကယ်ချင်းဒါလေးတွေကိုတစ်ချက်ဝင်လိုက်မယ်ဝင်ပြီးအဲ့ဒီမှာကျွန်တော်တို့က battery ဆိုတာတွေ့ရမှာပဲဖြစ်ပါတယ်ဒီမှာ battery ဆိုတာရှိနော်ဒီ battery လေးတွေကိုတစ်ချက်ဝင်လိုက်မယ်တစ်ချက်ဝင်လိုက်မယ်အဲ့ဒီမှာအထက်ကိုရောက်တော့ပြီဆိုရင်ဒီမှာ background use limit ဆိုတာရှိတယ်တကယ်ချင်းဒီအထက်ကိုတစ်ချက်ဝင်လိုက်ပါအသေးချာလေးကြည့်ပါနော်တကယ်ချင်းဒီမှာ background use limit ဆိုတာရှိတယ်ဒါလေးထက်ကိုတစ်ချက်ဝင်မယ်ဝင်ပြီဆိုရင်ဒီအထက်မှာဒီsetting လေး၃ခုရှိမယ်ပေါ့နော် sleeping at ရယ် day sleeping at ရယ် never sleeping at ရယ်ဆိုပြီးတော့၃ခုရှိမှာပါဗျဒါလေးကဒါအသုံးပြုမယ်ဆိုရင်ကျွန်တော်တို့ကဒီပထမဆုံးအနေနဲ့ဆိုရင်ဗျာဒီ sleeping app ပေါ့နော် sleeping app ဒီ sleeping app ကိုသာဖွင့်ထားမယ်ဆိုရင်တငယ်ချင်းရဲ့ဖုန်းမှာရှိတဲ့ဒီsoftware တွေပေါ့နော် sleeping app တခါမှအသုံးမပြုတဲ့software တွေပေါ့နော်အသုံးပြုနေတဲ့ software တွေပေါ့နော်ဒီ software တွေကိုသာဒီအထက်မှာထားလိုက်မယ်ဆိုရင်ဗျာဒီအထက်မှာထားလိုက်မယ်ဆိုရင်ကျွန်တော်ကဒီအထက်မှာထားလိုက်မယ်ဆိုရင်တငယ်ချင်းရဲ့ဒီ app တွေက background မှာသူကမစားတော့ဘူးပြပါ battery ကိုမစားတော့ဘူးအဲ့လိုမျိုး battery စားရှုတာတော့မှာပေါ့နော်အဲ့လိုမျိုးဖြစ်တော့မှာသူက occasionally ဆိုတော့ရင်ဖန်ခါပဲသူကအဲ့လိုမျိုးကိုဒီ software တွေကိုဝင်ပြီးတော့အသုံးပြုတဲ့အခါမှာပဲဒီ software က battery ကိုစားသုံးမှာပဲဖြစ်ပါတယ်ဒီလိုသဘောမျိုးပဲကျွန်တော်ကတော့ဒီ sleeping app ထဲမှာဆိုရင် software တော်တော်များများကိုကျွန်တော်ထည့်သွင်းထားတာပဲဖြစ်ပါတယ် Facebook တို့ပါတော့ YouTube တို့ဆိုရင်ကကျွန်တော်အမြဲတမ်းသုံးနေလေ battery စားတက်အောင်ကျွန်တော်ဒီအထဲမှာပဲကျွန်တော်သွင်းထားတာပဲဖြစ်ပါတယ်ဒီကိုမှရှိတဲ့ software လေးကိုဒီ sleeping app ကိုသွင်းminဆိုရင်လည်းဒီမှာပါတယ်အပေါင်းပေါ့နော်ဒီမှာဒီမှာပါတယ်အပေါင်းပေါ့နော်ဒီမှာပါတယ်အပေါင်းဒါလေးကိုနှိုက်ပြီးတော့ရှိတဲ့ software တွေအကုန်လုံးယူသုံးလိုက်ရတယ်ဗျဟုတ်ပါပြီဒါက setting လေးတစ်ခုဒါဆိုရင်ထွက်လိုက်အောင်ကဲနောက်တစ်ခုကတော့ဒီမှာတွေ့နေတော့တကယ်ရှင် this sleeping app ဆိုတာပါတယ်ဒီအထက်မှာသာတကယ်ချင်းကဒီကိုယ့်ရဲ့ဒီ software တွေကိုထားမယ်ဆိုရင်တော့ဒီကောင်ကဒီလိုပြသူရဲ့လောက်ပုံက this sleeping app ဆိုတာကတော့ဒီကိုယ်မှာရှိတဲ့ software တွေကိုဒီအထက်မှာသွင်းထားလိုက်မယ်ဆိုရင်ဗျာbattery ကလုံးဝမစားတော့ဘူးအဲ့လိုမျိုး this sleeping app ဆိုတာကဘယ်တော့မှသူက background မှာသူရဲ့ဒီ run နေမှာမဟုတ်ဘူးသူက battery ကိုစားသုံးနေမှာမဟုတ်ဘူးအဲ့လိုမျိုးကိုမှရှိတဲ့ဒီ software တွေပေါ့နော်တကယ်ချင်းကတစ်ခါမှအသုံးမပြုဘူးအဲ့လိုမျိုးအသုံးပြုတာနေတယ်ပါဗျာပြောမယ်ဆိုရင်အသုံးမပြုဘူးတော်တော်လေးကိုတစ်ခါတည်းမှပဲဆိုရင်ဒီအထက်မှာပဲအဲ့ဒီ software ကိုသွင်းထားသင့်ပါတယ်အသုံးပြုနေတဲ့ software တွေပေါ့နော်လိုအပ်တယ်ဒါပေမဲ့တစ်ခါတည်းမှပဲကိုအသုံးပြုရဆိုရင်ဒီအထက်မှာသွင်းထားလိုက်ပြီဆိုရင်အဲ့ဒီကောင်ကbattery ကလုံးဝစားသုံးတော့မှာမဟုတ်ဘူးဒါဆိုရင်ကိုယ့်ရဲ့ battery ကို automatic တစ်ခါလေးရွှေ့တာပြီးသားဖြစ်သွားမှာပေါ့ဒါဆိုရင်တကယ်ချင်းရဲ့ battery ကလည်းတော်တော်လေးကိုခံလာမှာပဲဖြစ်ပါတယ်ဗျအဲ့လိုမျိုးကျွန်တော်ကတော့ဒီအသုံးမပြုခံများတဲ့ဒီ software တွေကိုတော့တော်တော်လေးကိုဒီမှာကျွန်တော်ထည့်သွင်းထားတာပါဖြစ်ပါတယ်တကယ်ချင်းကတကယ်လို့သွင်းမယ်ဆိုရင်လည်းဒီမှာပါနော်အပေါင်းလက္ခဏာလည်းပါတယ်ဒီမှာတွေ့နေတယ်နော်ဒါလေးကိုနှိုက်လိုက်ပြီဆိုရင်ကိုအဲ့ဒီက software တွေကိုရွေးယူလို့ရတယ်အဲ့လိုမျိုးကိုဖုန်းထဲမှာရှိတဲ့ software တွေကအဲ့ဒီမှာအဲ့ဒီထက်ကရွေးယူလို့ရတယ်အဲ့လိုမျိုးဒါကတော်လေးကိုအဆင်ပြေတယ်ဗျကဲဒါဆိုရင်နောက် setting လေးတစ်ခုကိုကျွန်တော်ပြပေးမယ်ဖြစ်ပါတယ်ဒါကတော့ဒီမှာတွေ့နေတော့တကယ်ကျွန်တော် never sleeping app ဆိုတာရှိရနော်never sleeping app ဒီကောင်
ဒီကောင်ကတော့ဗျဒီထဲမှာဒါ software ကိုထားမိဆိုရင်တော့ဒီကောင်က battery ကို auto ကျွေးထားမှာဖြစ်ပါတယ်battery အကုန်လုံးကိုစားသုံးနေမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီအဲ့လိုမျိုး software ကို battery ကျွေးထားတယ်လို့မျိုးတော့ကျွန်တော်မလုပ်ထားဘူးအဲ့လိုမျိုးဒါလေးကိုလေကျွန်တော်ဒါကတော့ battery စိုက်ချက်ကိုကျွေးထားမဲ့သဘောမျိုးပေါ့နော်ဒါကတော့ကျွန်တော် battery ကုန်သွားမှသဘောမျိုးဖြစ်တဲ့တော့ဒီဟာကိုကျွန်တော်ကတော့အသုံးမပြုဘူးကျွန်တော်ကတော့ဒီအပေါ်ကနှစ်ခုဖြစ်ကိုပဲအသုံးပြုတယ်ဒီ sleeping air ဒီ sleeping air ပြီးတော့ဒီ sleeping air ဒါတစ်ခုကတော့တော်လေးကိုအဆင်ပြေတယ်ဗျာကျွန်တော် sleeping air ထဲမှာဆိုရင်73ခုလောက်ထားတယ်ဒီ sleeping air မှာဆိုရင်50ခုပေါ့နော်ဒီမှာမြင်တဲ့အတိုင်းပဲတကယ်ချင်းဒါကတော့ကျွန်တော်ရဲ့ဖုန်း battery ကတော်လေးကို battery ခံပြီးတော့အသုံးပြရတာတော်လေးကိုsmooth ဖြစ်တယ်ဗျာပြောမိဆိုရင်ကောင်းတယ်ပေါ့နော် battery ကိုလိုလိုနဲ့ဖြစ်စရာမလိုဘူးအဲ့လိုမျိုးတော်လေးကိုအဆင်ပြေသွားတယ်ဒါကတော့ဒီ battery နဲ့ပတ်သက်ပြီးဒီသူ့မှာတခါတည်း auto ပါလာတဲ့ဒီ setting လေး၃ခုကိုကျွန်တော်ပြောပြခဲ့တာဖြစ်ပါတယ်ကဲနောက်ပြီးတော့ဒါbattery ကိုပို့ပြီးတော့battery ရဲ့တက်တန်းကိုပို့ပြီးတော့ကောင်းစေတဲ့နောက်တစ်လေးကိုဒုတိယနည်းလေးကိုကျွန်တော်ပြောပြမယ်ဖြစ်ပါတယ်ဒါကတော့တငယ်ချင်းတို့အတွက်တော်လေးကိုအဆင်ပြေမှာပဲဖြစ်ပါတယ်ဗျဒီနင်းလင်းလေးကတော့ဒီဒုတိယနင်းလင်းလေးကတော့ဒီဒါလေးကိုတငယ်ချင်းဖုန်းမှာတစ်ခါလေးလောက်ထားမယ်ဆိုရင်တငယ်ချင်းရဲ့ဖုန်း battery ဆိုရင်နှစ်တည်းကြာလာပြီဆိုရင်လည်းbattery ရဲ့ဒီတက်တန်းကိုတော်လေးကိုအကောင့်နေမှာဖြစ်ပါတယ်ပြောနော် battery ရဲ့life span ကိုတော်လေးကိုအဆင်ပြေနေမှာဖြစ်ပါတယ်ဒါကတော့ရေရှည်အတွက်ကောင်းပါတယ်ဒါလေးကိုအသုံးပြုမယ်ဆိုရင်ကျွန်တော်တို့က setting လေးတွေကိုတစ်ချက်အရင်ဝင်လိုက်မယ်ဝင်ပြီးတော့ပြီဆိုရင်ခုနကကျွန်တော်တို့ဝင်ခဲ့တဲ့ဒီ battery and device care အဲ့ဒီ setting လေးတွေကိုပြန်ဝင်မှာပဲဖြစ်ပါတယ်ဒီမှာတွေ့နေတာတင်ရနော်ဒီမှာတွေ့တယ်ဒီမှာခုနကဝင်ခဲ့တဲ့နေရာလေး battery and device care ဆိုတာဒါလေးတွေကိုတစ်ချက်အရင်ဝင်လိုက်မယ်အရင်ဝင်လိုက်မယ်ဟုတ်ပါပြီအဲ့ဒီထင်းမှာကျွန်တော်တို့ကခုနကဝင်ခဲ့တဲ့နေရာလေးပေါ့နော် battery ဒီမှာတွေ့နေတာတင်ရနော်ဒီမှာ battery ဒါလေးတွေကိုတစ်ချက်အရင်ဝင်လိုက်မယ်အရင်ဝင်လိုက်မယ် battery လေးတွေကိုရောက်ပြီဆိုရင်တငယ်ချင်းကဒီမှာ more battery setting ဆိုတာတွေ့ရမှာပဲဖြစ်ပါတယ်ဒါလေးကိုတစ်ချက်ဝင်လိုက်မယ်ဒီမှာတွေ့နေတယ်နော်ဒီမှာ more battery setting ဒီဟာလေးတွေကိုတစ်ချက်အရင်ဝင်လိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကအောက်ဆုံးလေးကိုနည်းနည်းဆွဲလိုက်ပါတငယ်ချင်းဟုတ်ပြီဒီမှာတွေ့နေတယ်နော်ဒီမှာနော် protect battery ဆိုတာတွေ့နော်ဒီမှာဒါတေချာလေးကြည့်ထားပါနော်ဒါကတော်လေးကိုကောင်းတယ်ဗျသုံးပြရတာဒီ feature လေးကတော့ကျွန်တော်တို့ဖုန်းကိုတော်တော်လေးကိုရေရှင်းမှအဆင်ပြေမှာပဲဖြစ်ပါတယ်ဒီမှာ protect battery ဆိုတာပါရင်နော်တကယ်ချင်းဒီမှာကြည့်ထားပါတခြားလေးကြည့်ထားပါနော်ဒီမှာ protect battery ဟုတ်ပြီဒီမှာ protect battery ဒီကောင်ကဘာအတွက်ကောင်းလဲဆိုရင်ဖုန်း battery ရဲ့ဒီတက်တန်းကိုတော်တော်လေးကိုသူကအဆင်ပြေမှာပြောနော် battery ရဲ့ light ကိုတော်တော်လေးကိုသူကရေရှင်းမှာဆိုရင် battery ကိုသူကလုံးဝမထိခိုက်ဘူးအဲ့လိုမျိုးကြာရှည်ခင်မှာပေါ့နော်သုံးဆွဲရတာနှစ်တက်ကြာလာရင် battery ကဖြစ်တယ်လေရွှင်မှုတွေဖြစ်လာတဲ့ battery ကအဲ့လိုမျိုးဒီကောင်ကဒီ protect battery mode ကိုသူ on ပြီးတော့သုံးမယ်ဆိုရင်တကယ်ချင်းကဒီဟာလေးကိုဒီလိုမျိုးလေးဝင်ပြီးတော့သုံးမယ်ဆိုရင်ဘာအတွက်ကောင်းလဲဆိုရင်တကယ်ချင်းကဖုန်း battery ဖြစ်ထားမယ်ပေါ့နော်85%ပြည့်ပြီဆိုတာနဲ့တခါလေဒီဖုန်းက auto battery အားသွင်းတာသူ့လိုသူရည်သွမ်းမှာဖြစ်ပါတယ်85%ဆိုတာကတော့တော်လေးကောင်းပါတယ်ဗျာဒီဟာကလည်း100%ဖြစ်တာတဲ့ဆိုင်ဗျာ85%ဆိုရင်ဗျာဖုန်းရဲ့ဒီဖုန်းအားဖြည့်တဲ့အခါ100%ဖြစ်တာတဲ့ဆိုင်85%ဆိုရင်သူကauto လေးပြည့်သွားပြီအဲ့လိုမျိုးပြည့်သွားပြီဆိုတာနဲ့သူကဖုန်း battery ကကျိုးမဖြုတ်ပြီဆိုရင်လည်းမဖြုတ်ထားဘူးဆိုရင်လည်းသူကအလိုအားသွင်းတာရေသွမ်းမှာပဲဖြစ်ပါတယ်ဒါဟာကဘာအတွက်ကောင်းလဲဆိုရင်ကျွန်တော်ရေရှင်းမှာဆိုရင်ဗျာဖုန်းရဲ့ battery ကိုတော်တော်လေးကိုအကောင်းသွားစေမှာပဲဖြစ်ပါတယ် battery ရဲ့ power ဟာကျက်လာမှာမဟုတ်ဘူးတဖြည်းဖြည်းအားရောသွားမဲ့သဘောမျိုးမရှိဘူးသူကဒါအတွက်လည်းကောင်းပါတယ်နောက်တစ်ချက်ကတော့ဘာအတွက်ကောင်းလဲဆိုရင်ဒီ protect battery mode ကလည်းတကယ်ချင်းကတခါလီပြကျွန်တော်တို့အိန္ဒိယမှာအားဖြစ်ပြီဆိုရင်သူ့ရဲ့ဒီအားမညီတာတို့အဲ့လိုမျိုး short ဖြတ်နိုင်တဲ့အချိန်တွေပေါ့နော်battery ကတော်လေးကိုအားပြင်းနေတယ်ဗျာနော်80အားကတော်လေးကိုအားပြင်းနေတဲ့အချိန်တွေမျိုးပြောမယ်ဆိုရင်ဗျာ short ဖြတ်နိုင်တဲ့အချိန်မျိုးမိုးတွေပါတအားရောထားတဲ့အချိန်တွေမျိုးမုန်ကနေပါတက်ထားမယ်ဆိုရင်အားက80အားကညီတဲ့သဘောမျိုးမှာအချိန်တွေမှာမရှိဘူးဆိုရင်ဒီဟာလေးကိုဖြည့်ပြီးတော့ထားမယ်ဆိုရင်ဒီ protect battery mode နဲ့ဖွင့်ထားပြီးတော့ဖြစ်မယ်ဆိုရင်တကယ်ချင်းရဲ့ဖုန်းကshort ဖြစ်တာတော့ဘာမှမရှိနိုင်ဘူးအဲ့လိုမျိုးသူက85%ပြည့်ပြီဆိုရင်တကယ်ချင်းက battery ကျိုးကိုမဖြုတ်ဘူးဆိုရင်သူက automatic အလိုလိုသူကအားသွင်းရရေသွားမှာဖြစ်ပါတယ်ဒါကဖုန်းကိုကျွန်တော်တို့ဒီမတော်တဆ short ဖြစ်နိုင်တဲ့အနေအထားမျိုးတွေကနေပြီးတော့တခါလေ automatic ကာကွယ်ပေးထားတဲ့အနေအထားပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့ပြောသွားတဲ့အကြောင်းအရာကတော့ဒီဖုန်းတွေမှာပါတဲ့ battery ပေါ့နော်အထူးသဖြင့်ဒီ samsaung ဖုန်းတစ်လုံးသားတကယ်ချင်းက
ကိုင်နေပြီဆိုရင်ဒီ feature လေးနှစ်ခုကိုတော်လေးကိုသုံးဆွဲသင့်ပါတယ်ဗျာနော်ဒါက battery အတွက်တော်လေးကိုအဆင်ပြေမှာပဲဖြစ်ပါတယ်ဒီနေလန်းလေးတွေတိုင်းပေးတငယ်ချင်းသုံးထားမယ်ဆိုရင်တငယ်ချင်းရဲ့ဖုန်းဟာbattery နဲ့ပတ်သက်ပြီးတော့တော်လေးကိုအကောင်းသွားတဲ့ဖုန်းတစ်လုံးဖြစ်မှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့ကျွန်တော်ပြောပြခဲ့တဲ့အကြောင်းအရာလေးကိုကျင့်နှစ်သက်တယ်ဆိုရင်ကျွန်တော်ရဲ့ channel လေးကို like and subscribe လေးပေးခဲ့ဖို့နဲ့အသစ်တဲ့နိုင်တရားအောင်ဘေက notification လေးကိုနှိုက်ပေးခဲ့ဖို့ကိုကျွန်တော်တောင်းဆိုပါရစေအားလုံးကျေးဇူးတင်ပါတယ်ဗျ